အားလုံးပဲမင်္ဂလာပါကျွန်မက English for Young Learners မှာ Ellen ဖြစ်ပါတယ်အခု Grammar Friends 1 Unit 13 My Room ကျွန်တော်ဤအခန်းစကားလုံးသစ်လေးတွေကတော့ Bed Cupboard Toy box Shelf Pillow Rug Blanket Puzzleဒီ unit မှာအဓိကသင်ယူရမယ့်အရာကတော့၃ခုဖြစ်ပါတယ်ပထမတစ်ခုကတော့ there is there are ပြီးရင် is there နဲ့မိကွန်းမိရမယ်ပြီးရင် yes there is no there isn't နဲ့ပြန်ဖြေရမှာဖြစ်ပါတယ် Number 1 there's and there are 4 rooms အခန်းလေးခန်းရှိတယ် there's a bed အိပ်ယာတစ်ခုရှိတယ် there's a cupboardဘီရိုတစ်လုံးရှိတယ် there is နဲ့ there are ပေါ့နော် there is ကသူ့ကိုအတူချုပ်ရေးမယ်ဆိုရင် there's and there are to talk about things around us ကျွန်တော်ကျမတို့ရဲ့ဘေးပတ်လည်မှာရှိတဲ့အရာဝတ္ထုတွေအကြောင်းကိုပြောချင်တယ်ဆိုရင် there is there are နဲ့သုံးပေးလို့ရပါတယ် there's ကတော့ one thing or personပစ္စည်းတစ်ခုအရာဝတ္ထုတစ်ခုဒါမှမဟုတ်လူတစ်ယောက်ကိုပြောချင်တယ်အနေပေါ့နော်အနေပြောချင်တယ်ဆိုရင် there's ဥပမာ there's a bed there's a cupboard there are ကြတော့ to talk about two or more things or people အရာဝတ္ထုတစ်ခုတည်းများတာလူတစ်ဦးထက်များတဲ့သူတွေရဲ့အကြောင်းကိုပြောချင်တယ်ဆိုရင်တော့ there are ကိုသုံးပေးရပါတယ် there are 4 roomsအခန်းလေးခန်းရှိတယ်ဟုတ်ပြီအခုကိုပတ်လည်မှာရှိတဲ့အရာတွေကအနည်းဆိုရင်တော့ there is အများဆိုရင်တော့ there are ဖြစ်ပါတယ် there is there are သုံးတက်ပြီးဆိုရင်လက်ကျင့်ခန်းတွေလောက်ကြမယ် Number 1 match ပုံလေးတွေမှာ ABCD လေးတွေရှိတယ်အဲ့ဒါလေးတွေကိုကြည့်မယ်ပြီးတော့စာကြောင်းကိုဖတ်မယ်ပြီးရင်ကွက်လက်ထဲမှာ ABCD ထည့်မယ်နော် Number 1 There are 2 toy boxes အယုတ်တစ်တာလေးပေါ့နော်အယုတ်ထက်တဲ့တစ်တာနှလုံးရှိတယ်ဆိုတော့ပုံထဲမှာကြည့်တဲ့အခါမှာ E Number 2 There's a toy box အယုတ်ထက်တဲ့တစ်တာတစ်လုံးရှိတယ်ဆိုတော့ A Number 3 There's a doll အယုတ်တစ်ယုတ်ရှိတယ်အယုတ်ကလေးတစ်ယုတ်ရှိတော့ C Number 4 There are 3 dolls အယုတ်3ယုတ်ရှိတယ် B 5 There are 4 books စာအုပ်4အုပ်ရှိတယ်ဆိုတော့ F ဖြစ်ပါတယ် Number 6 There's a book စာအုပ်တစ်အုပ်ရှိတယ်တစ်အုပ်ကတော့ D ဖြစ်ပါတယ် Okay နောက်တစ်ခုသွားရအောင် Number 2 Write the words in the correct boxဒီအထက်မှာပေးထားတဲ့စကားလုံးတွေကိုမှန်တဲ့နေရာမှာထည့်ပေးမယ်ပေါ့နော် there's မဟုတ်ရင် there are အနည်းဆိုရင် there's အများဆိုရင် there are ဥပမာအနေနဲ့တော့ a bed အိပ်ယာတစ်ခု 8 books စာအုပ်8အုပ် okay Number 2နောက်တစ်ခုကိုကြည့်မယ်နော်2 pillowsကောင်းအောင်နှလုံးဆိုတော့သူဖယ်သွားမလဲတစ်လုံးထည့်များတယ်အများဆိုတော့ There are 2 pillows a cupboard ဘီဒိုတစ်လုံးဆိုတော့ There is 5 pencils ခဲတဲ့5ချောင်းဆိုတော့ There are 5 pencil 10 cars ကား10စီးဆိုတော့ There are 10 cars a doll အယုတ်တယုတ်ဆိုတော့ there's a doll okay 6 puzzles puzzle က6ခုပေါ့နော်6ခုဆိုတော့ there are a shelf စင်ပေါ့နော်စာအုပ်တွေပိုင်တင်တဲ့စင်ကတစ်ခုဆိုတော့ there's a blanket ဆောင်းတစ်ထည်ဆိုတော့ There is a blanket. ဟုတ်ပြီနောက်တစ်ခုသွားရအောင် Number 3 count write sentences
ပုံထဲမှာကြည့်မယ်ပြီးတော့ရေတွက်မယ်ပြီးတော့စာကြောင်းရေးရမယ် Number 1 There's one teddy အယုတ်ဝက်ဝံအယုတ်တစ်ခုရှိတယ်တယုတ်ရှိတယ်ဒီမှာနော်တယုတ် Number 2 There's are 5 dolls အယုတ်5ယုတ်ရှိတယ်ရည်ကြည့်ရအောင်1 2 3 4 5 Okay number 3 balls မှာ s ပါတယ်ဆိုတော့တေးချတယ်တစ်လုံးထက်များတယ်ဘယ်နှလုံးရှိလဲရည်ကြည့်ရအောင်1 2နှလုံးရှိတဲ့အတွက်သူ့ကိုThere are 2 balls. Number 4 puzzle မှာ s မပါဘူးဆိုတော့သူ့အနေဆိုတော့ပါလာမလဲ There's one puzzle. 5 kite မှာလည်း s မပါဘူးပုံထဲမှာကြည့်တဲ့အခါမှာလည်း kite ကစွန်ကတစ်ခုတည်းဆိုတော့ There's one kite. Number 6 books စာအုပ်က s ပါတယ်ဆိုတော့ဘယ်နှအုပ်လဲ1 2 3 4 5 6 7 so there are 7 books. Number 7 bed အိယာဘယ်နှခုလဲအိယာမှာလဲ s မပါဘူးဆိုတော့ there's one bed. Okay number 8 shelf စင်ကလည်းတစ်ခုပဲဆိုတော့ there's one shelf. Okay နောက်တစ်ခုသွားရအောင် Number 2 is there နဲ့မိကူမေးရမှာဖြစ်ပါတယ် Is there a shoe ဖက်နဲ့တရံဖက်နဲ့တစ်ဖက်ရှိလား Is there a sock ခြေစွပ်တစ်ဖက်ရှိလား Is there a boy ကောင်လေးတစ်ယောက်ရှိလားနော်ဆိုတော့ Yes there is ရှိတယ်နော်ဆိုတော့ is there ဆိုတာကတဲ့ yes or no question ဖြစ်ပါတယ် We can use is there to ask about things around us ကျမတို့ရဲ့ဘေးပတ်လည်မှာရှိတဲ့အရာဝတ္ထုတွေကိုမေးချင်တယ်ရှိလားလို့မေးချင်တယ်ဆိုရင် is there နဲ့မေးပြရပါမယ် is there ကြတော့ there's a pillow on the bed အရာပေါ်မှာခေါင်းတစ်လုံးရှိတယ်ရှိလားဆိုရင်တော့ is ကိုအရှိမပြန်ထားပေးရမှာဖြစ်ပါတယ်ဆိုတော့ is there a pillow on the bed အရာပေါ်မှာခေါင်းတစ်လုံးရှိလားလွယ်လေးပဲနော် verb to be is ကိုအရှိပြန်ပို့လိုက်မယ်ဟုတ်ပြီနားလည်ပြီဆိုတော့လေ့ကျင့်ခန်းလုပ်ကြမယ် Number 4 write the words in the correct order make corrections စာကလုံးလေးတွေကိုလည်းမှန်အောင်နေရာပြန်စီမယ်သူတို့လေးတွေကမင်းကွန်းလေးတွေဖြစ်ပါတယ်ကဲပထမဦးဆုံးအနေနဲ့ is ကအရင်လာမယ်နော် Is there a pillow ခေါင်းတစ်လုံးရှိလား Number 2 Is there a toy box အယုတ်တစ်တာတစ်လုံးရှိလား Number 3 Is there a shelf စင်တစ်ခုရှိလား Number 4 Is there a bed အိယာရှိလား Number 5 Is there a cupboard ဘီဒိုတစ်လုံးရှိလား Number 6 Is there a rug ခြေတုပ်တဲ့တုပ်ခုံပေါ့နော်ခြေတုပ်ခုံရှိလားခြေတုပ်ခုံမဟုတ်ရင်သူ့ရဲ့ခြေတုပ်တဲ့အဝတ်ပေါ့နော် rug Number 6 Is there a rug okay. Number 2အခုနက is there နဲ့ maybe ဆိုရင်ပြန်ဖြေတဲ့အခါမှာ yes there is no there isn't လို့ပြန်ဖြေပြရမယ်ကဲဒီမှာကြည့်မယ်ဆိုရင် is there a car ကားတစ်စီးရှိလား yes there is there a train မြစ်ထားရှိလား no there isn't မရှိဘူးဆိုတော့ yes there is no there isn't ဆိုတာက short answer မိကုံအတူလေးဖြစ်တဲ့ဘယ်ချိန်မှလဲ is there နဲ့စမေးတဲ့မိကုံဆိုရင်သူကို yes there is no there isn't နဲ့ဖြေပြရပါမယ်ဥပမာ is there a ball ဘောလုံးတစ်လုံးရှိလားရှိတယ်ဆိုရင် yes there is မရှိဘူးဆိုရင် no there isn't ဖြစ်ပါတယ်ဟုတ်ပြီအခုမေးတတ်ပြီးဖြေတတ်ပြီးဆိုတော့လေ့ကျင့်ခန်းလုပ်ကြည့်မယ် 5. Take the correct short answer. အဖြေမှန် short answer မိကွန်းတုံတွေကိုရွေးပေးရမှာဖြစ်ပါတယ်အမှန်ချစ်ပေးရမှာဖြစ်ပါတယ် Number 1. Is there a bed?
Aya shila. She did no. Bonema jimasu she yes, there is. Number 2. Is there a shelf? Sin yo shila. Sin she de. Yes, there is. Number 3. Is there a toy box? A yo tere tita shila dima. Jide kama mashibu zero. No, there isn't. Number 4. Is there a cupboard? Biro shila bonema jin biro mashibu no. So no, there isn't. Dihaga biro mohobu and zoe no. Okay, now look at Number 6. Look and write. Bongle weji me biro migun pame be a pp be my pipare. Number 1. Is there a car on the shelf? Symbol maka shila shide. Yes, there is. Number 2. Is there a ball on the shelf? Bolonga symbol ma shila mashibuzero. No, there isn't. Number 3. Is there a blanket on the bed? Ayaboma sound te shila. Shide. Yes, there is. Number 4. Is there a cupboard? Bidua dalon shila. No, there isn't ဖြစ်ပါတယ်။ဟုတ်ပါပြီဒီသင်ခန်းစာလေးကတော့ number 1က there is there are နဲ့ကိုယ်ပတ်လက်မှာရှိတဲ့အရာတွေကိုပြောလို့ရတယ်လို့ is there နဲ့ကိုယ်ပတ်လက်မှာရှိတဲ့အရာတွေရှိလားဆိုတော့မေးလို့ရပါတယ်။ရှိတယ်ဆိုရင် yes there is မရှိဘူးဆိုရင် no there isn't ဥပမာ is there a ball ဘောလုံးတစ်လုံးရှိလားရှိတယ်ဆိုရင် yes there isမရှိဘူးဆိုရင် no there isn't လို့ဖြစ်ပါတယ်ဟုတ်ပါပြီကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တဲ့အကျိုးပြုတယ်လို့ထင်နေဆိုရင်ကျမရဲ့ page ကို like and follow လုပ်ပေးပါကျမရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးပါရှင်ကျေးဇူးတင်ပါတယ်